ဝိမာရောက်နေတဲ့ကိုချစ်သူပြန်လာမဲ့အချိန်ကိုမျော်လင့်တဲ့သူတွေကအချင်းချင်းဆိုပြီးဒီအချင်းလဲပြိတ္တတော်များတောင်းတယ်မဟုတ်ဘူးတစ်ခါမှမဆိုဘူးလေဒီချင်းဒီတစ်ခါမဆိုဘူးတဲ့အချင်းလေးဆိုကြလို့ဆိုတက်ရွေးထားတာပါချစ်သူရှိတဲ့အချင်းလေးမျော်လင့်တယ်ဒီဝါလေတူတဲ့မှာပုံရိပ်